အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက2019ခုနှစ်တွင်အကောင်းဆုံးမျိုးသားဇပ်ပုစုကိုရွှေထူးတနိုင်ဘိုးစကားမှရရှိရဖြစ်ပါတယ်ခင်ဗျာအေဗရီဒန်ရရှိ7စင်ရုပ်ရှင်ထုတ်လို့ရေးမှာဒါရိုက်တာဝင်းလွင်ထက်ရိုက်ကူးတဲ့ဒန်နိုင်ဘိုးရုပ်ရှင်ဇာတ်ကားမှရွှေထူးဟာစာရေးဆရာတိန်ညိုဖြင့်မိမိပါဝင်ရတဲ့ဇာတ်ကောင်စရိုက်နဲ့လိုက်ဖက်ကြည့်အောင်အဝေအဆောင်အပြောဆိုမျက်နှာကအစပြပြင်းစွာတယုံဆောင်ခဲ့ကဂျေစုရှင်ဆရာအကိုရဲ့သူဖြစ်စေခြင်းနဲ့ဆန္ဒတိုင်းသူတင်ဆုံးမအတုံးချခံရသူဖြစ်၎င်းမိမိချစ်သူမှာဂျေစုရှင်ဆရာအကိုအားနှစ်ရှည်လများဆွဲလဲနေခဲ့ရ၍ကိုယ်ကျင်းစာတနာစိတ်နဲ့မြို့သိမ့်ထားခဲ့ရပုံတွေဟာလွန်စွာကောင်းမွန်လာပါတယ်။ရွှေထူးဟာရှဲတူစာရေးဆရာဇယုံနဲ့အံဝေခွေကြအောင်စကလုံးသုံးနှုန်းအသက်အနှိမ့်မြင့်ရင်တွင်ခံစားချက်များကိုထူးခြားပေါ်လွင်အောင်တရုပ်ဆောင်နိုင်ခဲ့ပါတယ်။ဒန်နိုင်မိုးဇကာတကားလုံးမှာခက်ခဲတဲ့ဇယုံတိုင်းကြီးစုသူအပေါင်းရဲ့ရင်နှီးထီအောင်ကူညီတဲ့အဓိကပံ့ပိုးသူဖြစ်သူ့ရဲ့ဇက်ရုပ်ကိုကြေးပြွန်စွာတရုပ်ဆောင်သွားနိုင်ခဲ့တဲ့အတွက်ရွှေထူးကို2019ခုနှစ်အတွက်အကောင်းဆုံးမျိုးသားဇပုစုဖြစ်ရွေးချယ်ခဲ့ရခြင်းဖြစ်ပါလေရှင်အကောင်းဆုံးမျိုးသားဇပုစုရှင်ရွှေထူးရဲ့တရုပ်ဆောင်ချက်များတွေကကောင်းတို့ရရာတရုပ်ဆောင်ခွဲချက်ကိုထုံထုံလို့တင်ပြသွားတော့မှာဖြစ်တဲ့အတွက်အပရိသတ်ကြီးကကြည့်ရှုခန်းစားအားပေးကြပါဦးရှင်ပါချာပြီထင်းလို့လားမောင်ဝိညာဉ်ပင်ပေးမှာရွှေရင်ကွဲလို့မိခက်လားပုံမြင်လေးလို့ပြောလိုက်ပါဒါနိုင်ဆိုတတ္တဆာကျွန်တော်ဘလောက်ပဲစ조사조사ကျွန်တော်ဘလောက်ပဲပြင်ညာနေတင်တယ်ကျွန်တော်ကိုကြီးရဲ့အမူအချက်နေဇရိုက်တွေဘလောက်ပဲခိုးခိုးကိုရကိုကြီးပဲလေလူညိုကလူညိုလူညိုကနေပြီးတော့အညိုဆိုတာဘတော်မှဖြစ်မလာဘူးကျွန်တော်မိုးတင်ညိုမဖြစ်ချင်တော့ဘူးကျွန်တော်ဖြစ်ချင်တာအညိုမမနော်မမနော်ကျွန်တော်တောင်းပန်ပါတယ်မမူနောက်ရယ်ကျွန်တော်စိတ်ကိုကျွန်တော်မထိုင်နိုင်ဘူးလို့ဖြစ်သွားရယ်ဗျာကျွန်တော်စိတ်မဆိုးပါနဲ့မမူနောက်ရယ်ရှင်ကျမကိုနားလို့မရဘူးကျမမှာချစ်သူရှိတယ်အတိတ်မရှိသေးရယ်ဘဝထဲမှာရှင်သန်နေထိုင်ရတာဘယ်လောက်ခက်ခဲလဲဆိုတော့ကိုယ်မသိပါဘူးကျွန်တော်ခွင့်လို့ပါကိုကြီးရမူတညူဘသူလဲဆိုတော့ကျွန်တော်ပြောပြမှာဖြစ်ကျွန်တော်မတားပါနဲ့တော့ရောလူတို့တော့ဘာလို့ရောကျွန်တော်တို့နှစ်ယောက်ကတဖြည်းဖြည်းတူလာတယ်တဲ့တူလာမှမင်းမတယောက်တည်းကိုချစ်မိတာဒါပေမဲ့မတူတာကျွန်တော်မချစ်ဘူးအရင်ချစ်နေတယ်သူချစ်တဲ့သူဟာ
ကျွန်တော်အရင်ချစ်ရတယ်ကျွန်တော်အကိုကြီးဖြစ်နေတယ်